တို့အာထမင်းထုတ်နေပေါ့ဝါနဲ့ထမင်းချက်တယ်ဆိုတော့ကိုကိုတွေမမတွေသိချင်တယ်ပြောလို့ဟုတ်ကြောင်ထမင်းစားတော့ပါဗျဒါချောင်းနဲ့ဇီးရိုးနဲ့ဂုံမင်းဟုတ်လားယာကုံမကောင်းကုံမကောင်းနဲ့ကုံမကောင်းလို့ပြောရပဲဒါတော့မြစ်ချင်တဲ့ချမောင်ရွှဲနဲ့အမြင့်တဲ့ချမောင်ရွှဲနဲ့ဟုတ်ซายินตอกยินบ่ไอ้กุมงก็เปียดมายังก็ตะคูละป่าเราชื่อหรอซะเนาะกวนบ่โหดิอเป็นบ่ชื่อละเปียดบ่มีชื่อหรอบ่ชื่อหรอท้ายดอกกูไม่ชื่อเออดูมาดิดาเมียวเยซ่ามาปอกดอกล่ะดาเยซ่ามาปอกได้อุ๋เว่เปียกุมงก็โหลขอละเว่ดีมาดอกโหดิเจ้าตะเงินชิง5หยกทําไมซ่าดอกมาเปียอาจารย์ผมญาติငါငါခုတော့ပါငါဆောင်တော့ပါသူခုထားလက်လာလေးနဲ့လူကူကွင်းနေတာကျွန်တော်အော်ရင်းနဲ့သမင်းစားနေတာပေါ့ရှိတော့ငါ5ယောက်ဟိုမှာလောလောဆယ်4ယောက်ပဲယောက်လာသေးတယ်ဒီဘူးကြီးလည်းမဟုတ်ဟာကျွန်တော်ပြောတယ်ညနေမှာချက်စားမယ်လာရှိသမင်းရှိရင်စားမယ်ဆိုတော့အချက်ပြုတ်ဝါဒနာပါတဲ့လူကသူကဟိုမှာသွားချက်နေလေတော်တာကနာဟာကျပ်ပြည်မြင်မှုလိုက်လားလန်ကြောလန်ကြောဝါနဲ့ချက်တယ်ဆိုယုံသွားပြီပေါ့ဝေယုံဝါဝါပုံစံနာခဏမလဲရောင်းမှာရှင်ကျွန်တော်နာမလက်သေးလားတဲ့ကျွန်တော်မေးသေးတယ်မသေးဘူးဘာဒီနေ့ဘောင်းဝါချိုးရတော့ဒါကြီးမမကြီးညာလက်သေးလားလို့ပြောပြကွာဖြူတယ်ဖြူလားမဲလောပါပြန်နာအာဒါငါပြည့်ရပြည့်နေတာလက်မစေးပဲစားတာခုမှစက်ပြင်ထားတယ်ဗျာကျွန်တော်တို့တော့ဆက်စားမအောင်ဘယ်လိုဘူးရောရဆိုင်တော့နေရောက်လာပြီဗျနည်းနည်းမထက်လဲတူနေကြွေးထက်လူနဲ့အုတ်ထုံးနေဂွေရောက်ရွက်ဂွေရောက်ရွက်လူနဲ့အုတ်ထုံးနေလက်ဖက်မှုဟိုဟုတ်ထက်ရဟိုအကျော်ဆရာယူလာပြီလားဂွေရောက်ရွက်လက်ပြင်းနဲ့လက်လာလောက်တော်ရရဂွေတော်ရောက်ကမြေအတိုင်းပဲဗျာနေလို့မျောတိုင်းကြီးလို့လားမကြီးလို့လားမသိဘူးအဲ့လိုအကြီးကြီးတွေဗျာတက်ထဲပဲလို့တက်တက်မှာဒီနေ့ကိုင်းနေတော့ဟမ်ခုံလုံးသားခဲ့ဒါအဲ့လိုမျိုးလို့ကိုုံမှာတော့ဆယ်မှာကိုုံတော့ဗောဒီလိုရောက်ကစိုက်တယ်ညိုင်သွားပြီအခုမှအဲတော်ရသမင်းဝဲကညိုင်သွားတာဟင်းအရာကျုံများဂွေတော်ရွက်တယ်ဆက်ပေးရဆက်唱不要哦欢迎我辣椒你们做哈的话哈的出来啊哈啊哈那么卖的辣妹的啊这种热情的外面ပြီးဆုံးတဲ့အမတ်တရားပေါ့ဗျာအမမပြီးဘူးမပြီးသေးလဲပြီးအောင်စားကြမှာပေါ့အဲတန်းနှုတ်နေရဟန္တာအလက်ပဲကြည်သူမိမောက်လည်းသူကတန်းနှုတ်ပေးတာပဲသူကထမင်းနဲ့ချက်ကျွေးတဲ့ရွာပုံမှာလည်းထမင်းချက်တယ်အဲအဲ့လိုအဲ့လိုအနောက်ကကျွန်တော်တို့စီးနေတော့ကိုယ်ကိုရဲနေတယ်လို့ဟောက်ခေါ်ရမတူပါတော့ကောင်းလို့တော့တော့ပြည်ရဲ့နင်းမူးသွားပြီခဏအနားယူလိုက哎呀呀